ยีนอเนาะจินเราอ่ะงาเสี่ยวเวนผิดฉินเนี่ยงาเสี่ยวเวนผิดฉินตามมาเป้ปะเนาะตะมันดิโลเป้สร้างจ้ะเอ้อล่ะสร้างมามาตัวล่ะจินเราอ่ะมันเนาะงาเสี่ยวเวนผิดฉินตามบ่ฮู้ลูกหน้าฤาเสกุเป้จินน่ะดีตะมันฤาเสกุเป้จินน่ะตะกูอ่ะเสี่ยวเวนผิดอ่ะลงอ่ะเอ้อเสี่ยวเวนผิดอ่ะลงดาอธิกบ่ฮู้เสกุเป้จินน่ะอธิกอ่ะแต่เสกุเป้จินโลจินเราเสี่ยวเวนผิดอ่ะลงอ่ะเอ้อล่ะป้าบาลีแต่ว่าจินเราอ่ะงา
ကျွန်တော်ကဟဟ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 
ပေါ့နော်အခန္ဓာဆင်းရဲတွေရောကိလေသာဆင်းရဲတွေရောအခုနောက်တတ်တာအောင်လုပ်ကြတော့အတိတ်ဘဝကအเจ้าနေဖြစ်စည်းခဲ့လို့ဒီဘဝမှာဒီအကျိုးတရားတွေမဖြစ်လာတာအလကားဖြစ်လာတာတော့မဟုတ်ဘူးဘာလို့ပြောကျင်တယ်လဲဆိုတော့မြတ်စွာဘုရားကျေးဇူးကြောင့်လေဒီမြင်နိုင်တာတရားဖြစ်နေရတယ်အเจ้าအကျိုးကသိသိပြားဖြစ်နေဟုတ်လားအော်အဲ့တော့မှကိုဒီလိုနေရတာအတိတ်ဘဝကအကြောင်းတွေကောင်းတယ်လို့အခုလည်းဘာလို့မှာအကြောင်းတွေကောင်းနေပြီကျွန်တော်ဆက်လုပ်ရုံပဲဆိုရင်အာကုသူကတတ်တကြီးပဲနေစရာတောင်မလိုတော့ဘူးအကြောင်းပဲပြည့်စုံအောင်ဖြည့်တာပေါ့နော်ဒါဘုရားပြောလိုက်တဲ့အတ္တအနတ္တလေးပါဒါလေးကနော်အဲ့တော့ဟိုဝမ်းသာပါတယ်ကချိတ်ချိတ်ဆိုလို့ရှိရင်လည်း तू ကခဏမှဘုရားပြောတယ်လို့ပေါ့နော် तू ကငြင်းရဲ့အကြောင်းများသိနေလားတော့မသိဘူးတဲ့အတိတ်ကပါရမီပါလာတော့တရားတွေလည်းစိတ်ဝင်စားပြီးတော့ကျန်တဲ့သားရေစက်ကတိတ်အကြောင်းကမစုံဖြစ်တာပေါ့နော်ဆရာဦးမြင့်လွတ်တဲ့တော့သူကအဲ့လိုပဲအဲဟိုအန်တီဆိုင်လို့ဆိုလဲစင်ကာပူမှာဆရာဦးမြင့်လွတ်တဲ့၅နှစ်တည်းတော့နေတယ်ဒါလည်းအကြောင်းကျိုးပါပဲအားလုံးကဆရာမလုပ်ကြည့်ပါနဲ့ဟိုသူများကိုစိတ်ကူပေးနေတာဟုတ်တယ်ကိုကအရင်ဆုံးကူတာအောင်လို့ဒါမှကူလို့အဲ့တော့ချမ်းသာစေချင်ကိုလည်းချမ်းသာအောင်ဘလို့နေရမယ်ဆိုတာကျွန်တော်နှလုံးသွင်းတတ်ရမယ်ပေါ့နော်အဲ့ကြမ်းမှာသူများကိုလည်းကိုကမြဝေနေတာမြဝေနေဆိုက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 ရှိလို့မဟုတ်ဘူးသူများကိုမြဝေခြင်းလို့လုပ်ခဲ့တာပေါ့နော်သူများကိုဆရာလုပ်ခဲ့တယ်ဆိုတာကသူများကိုသိစေခြင်းလို့လုပ်တာအဲတကယ်တမ်းအပြင်ဟိုအဲ့လိုလုပ်ရင်းနဲ့ပဲကိုကတိုးတက်သွားတာခုနကလို့သူများကိုစေကုသူများကိုချမ်းသာခြင်းလို့လို့ကိုကချမ်းသာသူစေကုပလေတဲ့အကြောင်းကြောင့်သူတို့ကနေထိုက်တင်းတလောက်အကျိုးတရားလေးတွေကြောင့်ကိုကိုချမ်းသာတာကိုကချမ်းသာအောင်လုပ်တာမဟုတ်ဘူးတရားနဲ့တူရယ်ကိုသိရောခဲ့တာတော့မဟုတ်ဘူးဒီခေတ်ကပရသအများပေါ့ဟိတတော့ကောင်းကျိုးလိုလားတာပေါ့နော်အဲ့တော့သူများကိုကောင်းကျိုးလိုနေကောကိုယ့်ကိုကောင်းသွားတာပဲရာသီဥတုတစ်ခုကိုကောင်းအောင်လုပ်လိုက်လို့ရှိရင်အဲ့ရာသီဥတုကောင်းတာကိုကခံစားရတာကိုတယောက်တည်းတတ်တတ်ခံစားဖို့လုံးစရာမလိုဘူးဒါကတော့ကြာသဘောပေါက်သွားတယ်ဆရာတို့ကဒီအများအတွက်လုံးနဲ့အများတွေမှာကိုကပါသွားတယ်လေကိုပါတကောင်းသွားတာပေါ့ကိုတို့အတွက်တတ်တတ်လုံးနေရင်လေဘေးကရန်သူကများတယ်ကိုကကောင်းကြတဲ့လူကမကောင်းရင်ကိုရန်သူကဖြစ်ရမယ်အခုတော့အလိုအကဖေးပြောတယ်ငကလေးနဲ့လည်းအသက်ကိုပေးနေရတာဆရာတို့ကအဲ့တော့လောကမှာဟိုဒါဟိုကျုံလို့ပြောတာပါနိုင်ငံရေးလုပ်တယ်ပါလို့အများအတွက်လုပ်တာဒါပေမဲ့အတ္တနဲ့အနတ္တလေးကိုသဘောပေါက်သွားလို့ရှိရင်အများကြီးကျွန်တော်တို့အများကြီးပြောင်းသွားတယ်ဘုရားရဲ့တပ်ပြင်ကျူတာညံတော်ကြီးရပေါ့ကျေးဇူးတအားကြီးရဲ့လောက society တလောကလို့ကျွန်တော်တို့လူ့ဖွဲ့စည်းနေမဟုတ်နိုင်ငံနေမဟုတ်မြို့တွေမဟုတ်နိုင်ငံနေမဟုတ် international ကမ္ဘာတွေမဟုတ်တလောကလုံးဆိုရအမြင်ကြီးတစ်ခုကျွန်တော်ရဟသွားတာသဘောပေါက်သွားတယ်ပေါ့နော်ဘုရားကျေးဇူးအဲ့လိုတဲ့ဒီအတိအရင်ဆုံးသိမှာကျန်တာလို့ပြဿနာလုံးဝလုံရင်းနဲ့မှားကုန်တာအဲ့တော့လုံအားများလေအမှားများလေသဘောပေါက်ပါဝါကြီးလို့အမှားများရင်ဒုက္ခအကုန်ရောက်အဲသူကအကုန်ရောက်အဲဒါကိုလူလည်းသဘောမပေါက်ဘူးအဲ့တော့အခြေခံဒီအတိတရားပေါ့နော်အတ္တအနတ္တလေးကအရေးကြီးပါတယ်